ကျွန်တော်ဒီကနေ့အတူပေါ့ခွန်အားယူဖို့ရန်တွေ့ရွေးချက်ထားတဲ့နောက်ကပတ်တော်ကောင်းစဉ်ကတော့ကျွန်တော်ထာဝရဘုရားကိုကြောက်ရွံ့ခြင်းကြောက်ရွံ့ခြင်းအကျိုးကဘာလဲဆိုတဲ့အရာကိုကျွန်တော်ခွန်အားယူဖို့ရန်တွေ့ရွေးချက်ထားတာဖြစ်ပါတယ်။ဒီ28ခုမြောက်သောဆန္ဒအပိုင်းနဲ့တင်းနေကိုကျွန်တော်ဖတ်ခြင်းနဲ့ထာဝရဘုရားကိုကြောက်ရွံ့ရန်လမ်းခီးတော်တို့လိုက်တော်တို့တမန်တော်သူတို့ဒီမင်္ဂလာရှိကြ၏။ထိုတို့ပြုလျင်တင်းတင်းမင်းမေလက်နှင့်လှူဆောင်ရရသောအစာကိုစားရလိမ့်မယ်။မင်္ဂလာရှိ၍ကောင်းစားလိမ့်မည်။နောက်တစ်ခေါက်ကြောက်ဖတ်ခြင်းနဲ့ထာဝရဘုရားကိုကြောက်ရွံ့၍လမ်းခီးတော်တို့လိုက်တော်သမျှတော်သူတို့သည်မင်္ဂလာရှိကြ၏။ထိုတို့ပြုလျင်တင်းတင်းမင်းမေလက်နှင့်လှူဆောင်ရရသောအစာကိုစားရလိမ့်မည်။မင်္ဂလာရှိ၍ကောင်းစားလိမ့်မည်။အကြောတော်နှုတ်ကပတ်တော်ပေါ်မှာဖြာရှိတို့ကောင်းချီးပေးပါစေ။ကျွန်ကြောက်ရွံ့ခြင်းဖြာတိတို့ကြောက်ရွံ့ခြင်းလို့ပြောတဲ့အခါမှာတုံလို့ပြီးတော့ကြောက်ရွံ့ပြီးတော့ဖြာတိခင်အဖြစ်ပေးတော်ဖရာကျွန်အမားလို့မိတဲ့အခါမှာတစ်ချိန်လုံးအတန်ပေးတဲ့ဖရာလို့ကျွန်ဆိုတဲ့ပုံစံနဲ့ကျွန်ကြောက်ရွံ့ဖို့မဟုတ်ဘဲနဲ့ကြောက်ရွံ့ခြင်းလို့ပြောတဲ့အခါမှာဖရာတိခင်ပြောတဲ့စကားသူရဲ့ဂတိတော်ပြောရင်ပြောတဲ့အတိုင်းကျွန်လိုက်ရှောက်ဖို့ယုံကြည်ခြင်းနဲ့တန်တရားမရှိဘဲနဲ့ဝန်ခံအသက်ရှင်ဖို့ရတဲ့ဖြစ်တယ်ဒါဟာစစ်မှန်တဲ့ကြောက်ရွံ့ခြင်းဖြစ်ပါတယ်ကျွန်မာယွန်းတော့ကြောက်ရွံ့ခြင်းရှိတဲ့အခါမှာအဲ့ဒီမာယွန်းတော့ကြောက်ရွံ့ခြင်းကဘုရားသခင်ကတိတော်နဲ့ဆိုင်တော့ကောင်းချီးမင်္ဂလာကိုကျွန်တော်ဆုံးရှုံးစေတာဖြစ်ပါတယ်ကျွန်ဣတိလလူမျိုးရဲ့တက်တာကိုကြည့်တဲ့အခါမှာဘုရားသခင်ကဣတိလလူမျိုးလူနဲ့ဘုရားရဲ့စေတော်ခန္ဓာပြီကိုအပိုင်ပေးဖို့တင်းပိုက်ပွင့်အတွက်ကတိထားပေးတာဖြစ်ပါတယ်ဒါမှမဟုတ်တော်လျာချမ်းကျွန်ကြည့်တဲ့အခါမှာတော်လျာချမ်းခန္ဓာစတော့မှာကြည့်ရခံဖျားတယ်မောရှင်ကတရှုစနေကိုဆင်းလို့ပြီးတော့အဲ့ဒီခန္ဓာပြေကိုစူးစမ်းပြောင်းတွေ့စိတ်ခိုင်းတာဖြစ်တယ်။ဒါနဲ့သူတို့ပြန်လာတဲ့ခါမှာသူတို့ပါလာတဲ့ပခြင်းစကားတွေကမတူကြဘူးဖြစ်တယ်။နှမျိုးဖြစ်တယ်။အဲ့ဒီတရှုစနေရောက်တဲ့အခါကျရင်ဆယ်ယောက်ကဘာပြောလဲဆိုတော့တော်လည်းအခန်းကြီးစက်တုံးချင်းရဲ့တုံးစနေတုံးစတုံးမှာဘာပြောလဲဆိုတော့နာရုတ်တို့ရစူဇန်တို့ပြာမိမိသားတို့ကိုဖျက်ဆီးတတ်ပြီးနာရုတ်တွေ့မြင်တော့ပြေသာအပေါင်းတို့ဒီအလုံးအယဉ်မြင်ကြ၏ကိုကြီးတော်လူအမျိုးအနွယ်အနကအမျိုးအနွယ်ဖြစ်၍အလုံးကြီးမားသောလူတို့ကိုလည်းမြင်ခဲ့ကြ၏သူတို့ရှိမှနာရုတ်ဒီကိုအချင်းတိုင်းနိုင်ကောင်းကဲ့သို့ဖြစ်ကြ၏သူတို့အချင်းအတိုင်းနဲ့ထိုးတော့ဖြစ်ကြသည်ဟု၎င်းမိမိတို့စူဇန်တို့ပြေကိုဤလာမျိုးသားတို့ကမကောင်းသောတဲ့ခြင်းကိုကြပြော၏အဲ့ဒီတရှုစနေရောက်ခြေကနေဆယ်ရောက်ကမကောင်းသောတဲ့ခြင်းကိုပြောတာဖြစ်တယ်သူတို့မြင်တဲ့အတိုင်းသူတို့ပြောတာဖြစ်တယ်အဲ့ဒီမကောင်းတဲ့တည်ငါသူတို့ကိုဘာဖြစ်စေလဲဖခင်ရဲ့ကတိတော်ကိုမေ့လျော့စေတယ်ဖခင်ရဲ့အတူပါရှိခြင်းကိုမေ့လျော့စေတာဖြစ်တယ်ဖခင်ကသူတို့ကိုအကုတုပေးကနေနမိတ်လက္ခဏာမျိုးစုံတို့ကိုပို့ဆောင်ခဲ့တဲ့ဖခင်ရှင်ဖြစ်တယ်တောထဲမှာသူတို့တည်နာကြုံတဲ့အခါပိုက်စားတဲ့အချိန်တိုင်းမှာမာနမုန်ချွေးမွေးတဲ့ဖခင်ရှင်ဖြစ်တယ်ငုံသားနဲ့ချွေးမွေးတဲ့ဖခင်ရှင်ဖြစ်တယ်ရေးစားတဲ့အခါမှာကြောက်တဲ့ကလေးရှိထွက်စေစသဖြင့်နမိတ်လက္ခဏာမျိုးစုံနဲ့သူကိုပို့ဆောင်ခဲ့တဲ့ဖရာရှင်ဖြစ်တယ်။ဒါပေမဲ့ဒီချိန်မှာနမိတ်အနုလက္ခဏာကိုသူကြားတဲ့အခါမှာသူတို့ရဲ့ဖရာရဲ့တူပါရှိခြင်းဖရာပြုခဲ့တဲ့ဂတိတော်နမိတ်လက္ခဏာကိုသူတို့စိတ်ထဲမှာလေ့လျော့တာဖြစ်တယ်။အချိန်မှာဒီပရိသတ်အပေါင်းတွေတော်လည်းခန့်တော်လည်းချင်းခန့်ချင်းစလီမှာစုစကြည့်တဲ့အခါမှာပရိသတ်တွေဟာညှိတော်နေတာညှိတော်တာဖြစ်တယ်။ဒီတော့ပြောငိုလိုတယ်မောရှင်နဲ့အာရုံကိုအပြစ်တင်တယ်ဖျားတယ်ကိုအပြစ်တင်တယ်ဒီကနေ့သူဖျားတယ်ကိုမှန်ကန်တဲ့ကြောက်ရွံ့ခြင်းရှိဖို့တမန်တော်ကတာဖြစ်တယ်အဲ့ဒီမှန်ကန်တဲ့ကြောက်ရွံ့ခြင်းကကျွန်တော်အသက်တာကိုခေါင်းကြီးစီတို့ပို့ဆောင်ကျိုးဆွဲခေါ်တာဖြစ်တယ်ဒီကနေ့အဲ့ဒီတရှုစနေရောက်ထဲကနေ၄ရောက်ဖြစ်တဲ့ယောရှုနဲ့ကာလပ်ကတော့မှန်ကန်တဲ့ကြောက်ရွံ့ခြင်းတက်တာထဲမှာရှိတာဖြစ်တယ်သူတို့ဟာထူးခြားသောဝိညာဉ်ရှိတယ်လို့ပြောတာဖြစ်တယ် different spirit ဆိုတာကမှကျွန်တော်လည်းကျန်စားလို့ the right attitude of trusting in God မှန်ကန်တဲ့ဖြတ်ကိုယုံကြည်ကိုးစားခြင်းဖြစ်တယ်အဲ့ဒီ motion ရဲ့တပည့်ယောရှုနဲ့ကာလပ်ကမှန်ကန်တဲ့ဆရာဖြစ်တဲ့ကြောင့်ယုံကြည်ရှိတဲ့အခါမှာဖြတ်ကိယုံကြည်တယ်ဖြတ်ကကျိုးအဲ့ဒီခန္ဓာပြည်မှာရှိတဲ့အနာဂတ်လူတွေဟာသူဖြားတယ်ကလေးကိုရှင်းသူဖတ်ရအောင်နော်သူတော့လည်းအကြံကျစလီအကန့်နဲ့6ခန်းဖတ်ရဆိုဒီခန္ဓာပြည်စူးစမ်းတော့လို့ဆိုတဲ့ဘာလို့တာယောရှုဒီပေါ်နိုင်ဧတာကာလတို့ဒီမိမိတို့အမှုကိုစုံလျက်ဒီလအမျိုးသားပေါင်းတို့အားခေါ်လျက်ငါတို့ရှိရှောက်တော်ရင်စူးစမ်းတော့ပြည်သည်
အလွန်တရာကောင်းသောပြည်ဖြစ်ပါ၏ထာဝရဘုရားသည်ငါတို့ကိုနှစ်သက်လျင်နှုတ်နဲ့ဘုရား၏စီတော်ပြည်ကိုငါတို့ကိုဆောင်သွင်းအပိုင်ပေးတော်မူလိမ့်မည်ထာဝရဘုရားကိုပုံကန်ချပါလေတို့ပြည်သူပြည်သားတို့ကိုမအကြောက်ချနဲ့သူတို့ဒီငါတို့စားစရာဖြစ်ကြ၏သူတို့နဲ့အမိတကယ်မရှိထာဝရဘုရားသည်ငါတို့ကိုနဲ့ရှိတော်မူ၏တို့ပြည်လူသူတို့ကိုအကြောက်ချနဲ့ပြောဆိုလေတော့ဒီကနေ့ယောရှုနဲ့ကာလေဘထာဝရဘုရားကိုကြောက်ရွံ့ခြင်းမှန်ကန်တဲ့ကြောက်ရွံ့ခြင်းရှိတဲ့အခါမှာလူတွေကိုကြောက်ရွံ့မဲ့အစားသူတို့မြင်တဲ့အရာကိုဝန်ခံမဲ့အစားဘုရားသခင်ကတိတော်ကိုဆွဲလန်းတယ်ဘုရားသခင်ကတိတော်ကိုသူရှုံးခြင်းဝန်ခံဖြစ်တယ်ဒါကမှန်ကန်တော့ကြောက်ရွံ့ခြင်းဖြစ်တယ်ပြီးနောက်တစ်ခုကပါလို့ဆိုသူအထဲမှာထူချတော်ဝိညာဉ်ရှိတယ်အဲဒီထူချတော်ဝိညာဉ်ကသူယုံကြည်စွာတသက်တည်းကိုမြတ်တယ်မှာရှိပြီးတဲ့ဘုရားကိုတော်ရှိတယ်ဖြစ်ပါတယ်အဲဒီမှန်ကန်တဲ့ကြောက်ရွံ့ခြင်းထူချတော်ဝိညာဉ်ကိုကျွန်တော်ဘုရားကြီးကောင်းခြင်းမြတ်ကိုစီကောကောဆောင်တော်ကတိတော်စီကိုကျွန်တော်ကောဆောင်တော်မှာဖြစ်တယ်။ခုနောက်ပါလေဆန္ဒချ။တရားနဲ့ဆက်ရှိကိုတော့ဆန္ဒအပိုင်းနဲ့တမန်နဲ့ကိုဖတ်တဲ့အခါမှာဘုရားတွေကိုကြောက်ရွံ့ခြင်းမှန်ကန်တဲ့ကြောက်ရွံ့ခြင်းရှိတယ်။ရှိခြင်းကကျွန်တော်ကိုမိမိလက်လက်လှုပ်ဆောင်ရရတော့အစားကိုစားရမယ်။မင်္ဂလာရှိပြီးကောင်းစားမယ်လို့ပြောတာဖြစ်တယ်။ကျွန်တော်အဲ့ဒီတစ်ဖက်မှာမာရွန်နဲ့ကြောက်ရွံ့ခြင်းဘုရားတွေကိုကြောက်ရွံ့ခြင်းမရှိဘူးဆိုရင်တော့ကျွန်တော်ဘယ်လောက်ပဲစူးစမ်းလုပ်ကိုင်နေပါစေကျွန်တော်ကျိုးရရှိတဲ့အရာတွေဟာစူးစမ်းခြင်းနဲ့ရရှိတဲ့အရာတွေဟာရှန်သူကတိမ်တော်ပြီးတော့အကုန်လုံးရှုတော်မယ်လို့ပြောတာဖြစ်တယ်။ဒါကြောင့်ဘုရားတခင်ကကျွန်တော်ကိုကြောက်ရွံ့ခြင်းရှိတယ်လို့တောင်းပန်လိုတာဖြစ်တယ်။ဒီကနေ့ဟေဘေခန်းကျစ်စတဲ့ခန်းကိုခေါ်မှာပါတော့ထားလို့ဆိုနော်ဤကသာပြေကိုယုံကြည်ခြင်းအားဖြင့်ကျောင်းခြင်းရှိတဲ့အခါမှာဖြောင့်မတ်ခြင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းနဲ့ဆိုင်တဲ့ဖြောင့်မတ်ခြင်းတွေကိုသူရရှိတာဖြစ်တယ်။အဘယတကျုံ့ကြည့်ချာပြီးကြတဲ့စကားကိုသူနားထောင်တဲ့အခါမှာဖြောင်းမှချင်းအမွေကတိတော်မျိုးကိုသူခံစားရဖြစ်တယ်။ဒီကနေ့ဖျားရှိကမှန်ကန်တဲ့ကျုံ့ကြည့်ရှိပြဿနာကိုပဲကျွန်တော်မမြင်ပဲနဲ့ပြဿနာရဲ့အထံကိုဖျားတယ်လို့ကျွန်တော်ကြည့်ချင်းကျုံ့ချင်းအသက်ရှင်အောင်ဖျားလို့ပြောရင်ပြောတဲ့အတိုင်းကျွန်တော်ခံရအောင်ယုံကြည်ရအောင်အချိန်လေးကတော့စိုးကောင်းစိုးလေးအချိန်လေးပြောင်းပြန်ဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ယုံကြည်ရအောင်ယုံကြည်ချင်းအသက်ရှင်ဒါဟာမှန်ကန်တဲ့ကျုံ့ချင်းဖြစ်ပါတယ်ကျောင်းကလေးကျုပ်တို့ချင်းနဲ့တရှိတဲ့အခါမှာဖျားတဲ့ကောင်းချင်းကကျွန်တော်ပြန်စားခံစားရမှာဖြစ်ပါလေ။နောက်တစ်ခုကထူးခြားသောဝိညာဉ် difference spirit ကိုကျွန်တော်ပြန်အတားပြတယ်။ difference spirit ကိုရှိတဲ့အခါမှာတဘာသူတွေကိုထူးခြားဖို့ကောင်းချင်းတွေကိုကျွန်တော်ခံစားရမှာဆိုတော့ဒီကနေ့အနည်းငယ်ဝင်မှချင်တာဖြစ်ပါလေ။ရောက်စီတိုင်းပေါ်ဖျားရှင်ကောင်းချင်းပါစေ။ Amen.